မနေ့ကရှင်တိုင်ကစားခဲ့တဲ့ကဘာဖလာချစ်စစ်ပွဲပန်းမဆင်ပွဲဆင်ဖြစ်မြန်မာတင်ဟာမကာအူတင်းကိုအင်ကွင်းမှာလက်ခံကစားသွားခဲ့ပါတယ်မြန်မာတင်ဟာပွဲစကတဲ့ကမကာအူတင်းဖက်ကိုဖိကစားသွားခဲ့ပါတယ်မကာအူတင်းကစားသမားဟာလည်း၎င်းတို့ကွင်းဖက်ချမ်းမတနီယာယူပြီးခန့်စစ်ပိတ်ကစားနေခဲ့ပါတယ်ဖော်မာဘိုင်းတစ်ပိုင်းလုံးမြန်မာတင်ဖက်ကို ဘူပေါချင်းချောက်မှုတစ်ကြိမ်မြပြုလုပ်နိုင်ခဲ့ခြင်းမရှိပါဘူးပွဲကစားချင်း9မိနစ်မှာမမောင်လွင်ကအဝေးကန့်ချက်ဖြစ်960ရန်ကြိုးစားခဲ့ပေမဲ့လွဲချော့သွားခဲ့ပါတယ်မြန်မာတင်ရဲ့တိုက်စစ်ဆင်မှုတွေကိုလည်းမကာအူကစားသမားကောင်းဆုံးဟန်တားနိုင်ခဲ့ပါတယ်ပွဲကစားချင်း20မိနစ်မှာမမောင်လွင်ရဲ့ပေးပို့မှုကနေတန်ပိုင်960ရန်ကြိုးစားခဲ့ပေမဲ့ လူကျုံနေခဲ့ပါတယ်တန်ပိုင်ရဲ့ဂူကန်ဇွင်ချက်ဟာလည်းလွဲချော့နေခဲ့ပါတယ်ပွဲကစားချင်း29မိနစ်မှာအောင်တူရဲ့ပြည်တံပေါ်ပေးပို့မှုကိုစုမိုးကျော်ကောင်းတိုက်ချက်အလွန်ကောင်းမွန်ခဲ့ပေမဲ့ဂိုရမာဟူမန်ဖိန်အာအတင်းဖွဲကာကွယ်နိုင်ခဲ့ပါတယ်ပွဲကစားချင်း38မိနစ်မှာထင်းဖြိုးဝင်းရဲ့ဖြတ်သိမ်းပေးပို့မှုကိုလွင်မိုးအောင်ကောင်းတိုက်ဆုံးတိုက်ရမှာလွဲချော့နေခဲ့ပါတယ် ပွဲကစားချင်း38မိနစ်မှာတော့မမောင်လွင်ရဲ့ပြည်တံပေါ်ပေးပို့မှုကိုတန်ပိုင်ကောင်းတိုက်ရမှပြန်ထွက်လာတဲ့ဘောလုံးကိုလွင်မိုးအောင်ကအကောင်းဆုံးဆုံးသတ်ကမြန်မာတင်အဖွင့်ကိုဆက်တင်ရရှိခဲ့ပါတယ်ဒုတိယပိုင်းအစမှာတန်ပိုင်ရဲ့ကောင်းတိုက်ချက်ကိုလည်းဂူရမာဟူမန်ဖိန်ကကွယ်နိုင်ခဲ့ပါတယ်ပွဲကစားချင်း57မိနစ်မှာ တန်ပိုင်ကနောက်ခံလူကိုလက်ထွက်ပြီးဂူရရှိရန်ကြိုးစားခဲ့ပေမဲ့ဂူရမာဖမ်းယူနိုင်ခဲ့ပါတယ်ပွဲကစားချင်း54မိနစ်မှာမကာအူတင်ရဲ့တလုံးသေးသောထူပေါက်တိုက်စစ်ဆင်မှုကနေချီပါကိုပြန်လည်ရရှိခဲ့ပါတယ်ပွဲကစားချင်း60မိနစ်မှာအောင်တူရဲ့တောက်ကန်ဘောပေးပို့မှုကတဆင့်စုမိုးကျော်ကဦးဆောင်ကိုထပ်မံသွင်းယူခဲ့ပါတယ် ပွဲကစားချင်း80မိနစ်မှာလဲဝင်းနိုင်ထွန်းရဲ့ပေးပို့မှုကနေအောင်ကောင်းမန်ကတတိယဦးဆောင်ကိုထပ်မံသွင်းယူခဲ့ပါတယ်မြန်မာတင်ဟာဂူထပ်မံရရှိရန်အတွက်ပွဲကစားချင်း87မိနစ်မှာနောက်ခံလူဟင်းဖြိုးဝင်းနဲ့တက်ဟင်းဆိုးကိုထုတ်ပြီးလူငယ်တိုက်စစ်မှုကောင်ထက်ပိုင်နေခွန်ကျော်စင်ဟင်းတို့ကိုထက်သွင်းကတိုက်စစ်မြင့်လာခဲ့ပါတယ် ပွဲကစားချင်းမိနစ်90မှာကောင်ချက်ပိုင်ရဲ့ပေးပို့မှုကနေပြန်ထွက်လာတဲ့ဘောလုံးကိုနေမိုးနိုင်ကအပြောက်ကန်သွင်းကမြန်မာတင်စတုထအူဆောင်ကိုထပ်မံရရှိခဲ့ပါတယ်။နာကျင်ချင်းပေါ်မှာခွန်ကျော်စင်ဟင်းရဲ့ပေးပို့မှုကနေလွင်မိုးအောင်ကဝေဝိုက်ကန်သွင်းကမြန်မာတင်ပစ္စမဥဆောင်ကိုထပ်မံရရှိခဲ့ပါတယ်။ မြန်မာတင်ရဲ့စတုထအတွင်ကိုနေပစ္စမအတွင်ကိုတို့ဟာအလွန်လက်ပါတဲ့အတွင်ကိုတွေပဲဖြစ်ပါတယ်။ပွဲပြီးမှာတော့မြန်မာတင်ဟာမကာအိုအတွင်ကို၅ဂိုးတကူဖြင့်အနိုင်ရရှိသွားခဲ့ပါတယ်။မြန်မာလေယူစင်တင်ဟာ2019ခုနှစ်မှာဂူအန်တင်ဖက်ကို၅ဂိုးဂူးရှိဖြင့်အနိုင်ရရှိပြီးဆယ်နှစ်အကြာမှာယခုလိုပြိုင်ဖက်အတွင်ကို၅ဂိုးပြန်လည်တွင်ယူနိုင်ခဲ့ကြောင်းလည်းသိရပါတယ်။ မြန်မာတင်ဟာအောက်တိုဘာလ2019ရက်နေ့မှာတော့မကာအိုတင်ရဲ့အင်ကွင်းမှာဒုတိယကြော့ပွဲစဉ်ဖြစ်ထပ်မံရှင်းတိုက်ကစားရမည်ဖြစ်ကြောင်းလည်းသိရပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။